2025ရဲ့နှစ်မှာ2021ဇန်နဝါရီလ6ရက်နေ့အထိ The First CMPC Youth Short Video Challenge မှာပါဝင်ရှင်ပြိုင်ပြီးတော့ပထမဆုံးမွေကျက်350ကိုပိုင်ဆိုင်လိုက်ပါအားလုံးမင်္ဂလာပါရှင်ဒီစစ်မှာပြောရှင်းချပါစေဘာပလန်လေးရှိလဲခင်ဗျာတော့ New Year Plan လေးကတော့မလုပ်မနေဆိုရင် The First CMPC Youth Short Video Challenge ပါပါဖို့ဆုံးဖြတ်ထားပါတယ်အဲဒီပြိုင်ပွဲဟာဆိုရင်January 10th ရက်နေ့ထိဖြစ်တဲ့အတွက်ကြောင့်လို့နောက်ထပ်ပိတ်တဲ့ဒီပါဝင်ကြောင့်ပြန်ခေါ်အပ်ပါတယ်။စုမွေရတဲ့သိန်းပေါင်း50ရမှာဖြစ်တဲ့အတွက်ကြောင့်လို့နောက်ထပ်လည်းရင်းခေါ်ပါတယ်ရှင်။ကဲနောက်ထပ်ကလည်းပြောအတိအကျလိုက်ကားစရာတော့မလိုပါဘူး။ကိုကဘာတက်ကြွတယ်။ဘာကိုစိတ်ဝင်စားတယ်။တချင်းဆိုတာလား၊ကတာလား၊ခင်းချက်တာလား၊ယောဂလုပ်တာလား၊ဂျင်ဆိုတာလား။နောက်ထပ်ကဂျင်ဆိုတာဝါသနာပါတဲ့အတွက်ကြောင့်လို့ကိုယ့်ရဲ့စံအားကိုညှောက်ဝေတာဖြစ်ပါတယ်။ကဲပိတ်သက်ကြီးလည်းနောက်ထပ်နဲ့အတူတူကပြီးတော့ဒီ challenge ပါပေါင်းဖို့ဖိတ်ခေါ်ပါတယ်ရှင်။ပြင်သက်ကြီးလည်းဒီလို video ပါညားစာကိုလုပ်နိုင်မယ်လို့လည်းထင်ပါတယ်။ကဲနောက်ထပ်ဖိတ်ခေါ်ပါတယ်။နောက်ထပ်လေ့ကျင့်ခန်းခွက်တွေလည်းပြသွားမှာဖြစ်တဲ့အတွက်ကြောင့်လို့စောင့်ကြည့်ပေးဦးနော်။摘下星星送给你，摘下月亮送给你，让它每天为你升起。点上蜡烛，燃烧自己，只为自己。ရှာလို့ပြီးတော့ကျမ်းမာရဲ့ညီညွတ်တဲ့စားတော့လည်းစားအောင်ပဲ CMPC Youth Power Challenge ကိုပြိုင်မယ်ဆိုရင်လည်း Facebook နဲ့ TikTok မှာသင်ရမယ်ဒီ challenge ပါပါဝင်မယ်ဆိုရင် SEAOV SEAGP ကိုတက်တွဲပြီးတော့ Facebook ရဲ့ TikTok မှာသင်ရမယ်ပြီးတော့ hashtag လည်းထည့်ဖို့လည်းမမေ့ကြနဲ့တော့ SEAOV Youth Power Challenge နဲ့ CMPCยูทพาวเวอร์ชาเลนจ์สุดรอบแฮชแท็กเท่เอาเนาะဒီပြိုင်ပွဲမှာဆိုရင်ပထမဆုံးစက်ပြီး350လေးရမှာအရင်လည်းရင်ခုန်နေတယ်ပြီးတော့ဗီဒီယိုကလစ်ကိုလည်းအကောင်းဆုံးမရိုက်နိုင်ရမှာစိတ်လုံးကြတယ်เนาะအကယ်၍ first prize 350ရပြီဆိုရင်တကယ် lucky awards 50နဲ့ထပ်မံရရှိအောင်ဖြစ်တဲ့ကြောင့်စိတ်လုံးကြတယ်ဦးရဲ့စွမ်းအားကိုသုံးပြီးတော့အခု challenge ပဲလုပ်ကြတော့เนาะ new year နဲ့ပတ်သက်ပြီးတော့ challenge လုပ်မယ်ဆိုရင်လည်းNew Year Power Challenge မှာဝင်ကြိုက်လည်ရပါတယ်။ New Year Power Challenge မှာဆိုရင်လည်းစုမဲပေါင်း60ပါတယ်။ဒီခု60တော့13သိန်းကျော်တက်ဖို့ရှိပါတယ်။ဒီအခုပဲပြန်မဝင်လည်ကြာ။ပြန်မဲနဲ့ပတ်သက်ပြီးတော့အသေးစိတ်သိရှိလိုတယ်ဆိုရင် SEAOP SEAGP ရဲ့ page ကိုသွား like and follow လုပ်ထားနော်။ပြီးတော့ Viber Community Group ကိုလည်း join ဖို့မမေ့ကြနဲ့နော်။အားလုံးသင်မှာပြင်ရှင်းကြပါစေ။ Happy New Year!First CNPC Youth Short Video Challenge. ခုပဲပါဝင်လိုက်တော့เนาะ